Okay, TBH Labs နဲ့ကြိုဆိုပါရစေ Harry Potter ကြည့်တဲ့သူတွေဆိုလို့ရှိရင်သိလိမ့်မယ် Goblet of Fire အခွေထဲမှာ Harry Potter နဲ့ Sophology ရဲ့နဂါးကြီးအဲ့နဂါးကြီးရဲ့နာမည်က Hungarian Horntail ပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ review လုပ်မယ့်ကောင်ကလည်းနဂါးထဲမှာအကျဉ်းဆုံး Hungarian Horntail ဒါပေမဲ့အဲ့နဂါးမဟုတ်ဘူး Redmi K50 Pro ပါဆိုတော့နဂါးထဲမှာအကျဉ်းဆုံးနဂါးဆိုတော့ဒီနဂါးကအိမ်မှာခေါ်ထားခြင်းစရာကောင်းလားကြော်ညာလေးပြီးရင်ကြည့်လိုက်အောင်ဆိုတော့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးအတွက် review နဲ့ကိုKyaw Mobile မော်လမြိုင်နေထောက်ပံ့ပေးထားပါတယ်Oppo F21 Pro style သစ်လွင် selfie ပြီး So video အစတော့ငါပြောခဲ့သလိုပဲဒီဖုန်းက Redmi K50 lineup တွေထဲမှာအကျန်းဆုံးနဲ့ flagship killer လို့တောင်ပြောလို့ရတဲ့ဖုန်းတစ်လုံး flagship killer လို့မဟုတ်ဘူး flagship လို့တောင်ပြောလို့ရတယ်ဒါပေမဲ့အပြည့်အဝပြောလို့မရဘူးဘာလို့လဲဆိုတော့ specification ကအထင်ကြီးစရာကောင်းတယ်ဆိုပေမဲ့တကယ် flagship ဖုန်းတွေမှာလို့မျိုး flagship build quality မဟုတ်တာတို့ wireless charging မပါတာတို့ camera ဘိုင်းကနည်းနည်းအားနည်းနေတာတို့ဆိုတော့အဲ့ဒါတွေပေါင်းလိုက်ရင် flagship လို့ခေါ်လို့မရဘူးဆိုတော့ design ဘိုင်းမှာကဒီဖုန်းကအရင်ကျွန်တော်တို့ review လုပ်ထားခဲ့တဲ့ Redmi K50 နဲ့တူတူပဲအကောင်လုံးထက်နေပါပဲကွာတာဆိုလို့အနောက်ဘက်က camera lens တွေအောက်မှာရေးထားတဲ့48 megapixel AI camera ကနေပြီးတော့108 megapixel AI camera လေးပြောင်းသွားတာပဲကွာကျန်တဲ့ build quality တွေခလုတ်နေထားတဲ့အကုန်တူတူပဲ fingerprint တွေ volume button တွေကအစနှိပ်ရတာအစအယောင်ကအစနေရာအစအကုန်တူတူပဲဒါပေမဲ့ကျွန်တော်ဒီတစ်ခေါက်ရထားတဲ့ unit ကအဖြူရောင်ဆိုတော့ back panel ကအရင်လိုမျိုးကွဲနေတဲ့ design မဟုတ်တော့ဘူးဗျာ frosted back ဖြစ်သွားတယ်ဆိုတော့အရင် glossy back တွေလိုမျိုးလက်ရတိတ်မထင်တော့တာလေးကတော်တော်လေးမိုက်တယ် design အရတော့ကျွန်တော်ကအမဲကိုပိုကြိုက်ပေမဲ့ build quality အရခံရတဲ့ experience အရအဖြူကပုံမိုက်တယ်ဒီ Huawei ရဲ့ P40 တုန်းကပုံစံမျိုးပဲဗျာကျွန်တော်သာဆိုလို့ရှိရင်ဒီဖုန်းကို cover တက်ပြီးကင်ပြမှာမဟုတ်ဘူး။ပြီးတော့ ports တွေကလည်း K50 နဲ့အတူတူပဲဆိုတော့ဆိုးကွက်တစ်ခုဖြစ်နေတဲ့ဒီ mic ပေါက်နဲ့ ejector sim ejector နဲ့မှားထုတ်မိမှာတော့ကြောက်နေရတော့မယ်ပေါ့နော်။အဲ့ဒီတစ်ချက်ကလွဲလို့ရှိရင်ကျန်တဲ့အပိုင်းတွေမှာ build quality ကအားရစရာပဲ။ Gorilla Glass Victus ကိုသုံးထားတဲ့ IP53 dust and splash resistant ပါတယ်အဲ့ဒါတွေကမဆိုးဘူးပေါ့နော်။ flagship level IP resistant တော့မဟုတ်ဘူးဒါပေမဲ့ပါတယ်ပေါ့အထူတာလေးကလည်းဒီ K50 lineup ကိုကအဲ့ဒီပုံစံဆိုတော့အပြစ်ပြောစရာရေးလို့တော့မဟုတ်ပါဘူး display panel က K50 လိုမျိုး 2K AMOLED 120Hz ကိုမှဒီ Dolby Vision နဲ့ HDR templates တွေရတယ် peak brightness အနေနဲ့1200 nits အထိရတယ်ပြောရရင် flagship level display အရင် K50 review video မှာလေ K50 display ကိုတိတ်မကောင်းလို့ပြောတဲ့ comment တစ်ခုတွေ့လိုက်တယ်ကျွန်တော်တို့စမ်းကြည့်သလောက်မှာ K50 ရဲ့ panel က iPhone 12 Pro Max နဲ့ရှင်ရင်ကို color တွေ brightness တွေ viewing angle တွေကအတူတူလောက်ကောင်းတယ် brightness မှာပိုတာတယ်ဆိုတော့ comment နဲ့ bro ရဲ့ဖုန်းကတခုခုဖြစ်နေတာဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်မျက်စိမှားနေတာလည်းဖြစ်ကောင်းဖြစ်နိုင်တယ် display တခုခုဖြစ်နေတာဆိုလို့ရှိရင်တော့ bro ဝယ်တဲ့နေရာကိုတော့ပြကြည့်လိုက်တာပိုကောင်းမယ် okay ဆိုတော့ display ဘက်ကိုဆက်မယ်ဗျာ display review ဘက်ကိုဆက်မယ်အခုဒီ K50 Pro မှာသုံးထားတဲ့ panel က K50 နဲ့လုံးဝအတူတူပဲ size ကအစကွာတယ်သူ့ဈေးမှာဘာမှအပြစ်ပြောချင်စရာမရှိတဲ့ display speaker ကလည်း stereo speaker ပဲအတန်ကျဲတယ်ကြီးတယ် channel က left right balance ဖြစ်တယ် flagship phone တွေရဲ့ speaker နဲ့ရှင်ရင်နည်းနည်းအားနေတာဆိုတော့အတန်ရမ်းကျဲသွားရင် noise လေးနည်းနည်းအပ်သွားတာပဲရှိမယ်ပေါ့နော်ကျူးမိုက် JBL ဘာညာမဟုတ်ဘူးဆိုတော့ JBL logo တွေပါလည်းမပါဘူးပေါ့ဆိုတော့ performance ကဒီဖုန်းကို K50 နဲ့ကွဲထွက်သွားစေတဲ့အပိုင်းလောလောဆယ် MediaTek ကထွက်ထားသမျှ SoC ထဲမှာအကောင်းဆုံး Dimensity 9000 4 nanometer SoC ဆိုတော့လက်ရှိ generation ထဲမှာ transistor size အသေးဆုံးပဲSnapdragon 8 Gen 1ကအပူကြောင့်နာမည်ဆိုးထွက်နေတဲ့အချိန်မှာ Dimensity 9000ကတော်တော်လေးရွေးချယ်ခြင်းစရာ option လေးဖြစ်နေတယ်ပေါ့နော် score တွေအရလဲ Snapdragon 8 Gen 1ကိုတချို့အပိုင်းမှာနိုင်နေတာတွေတောင်ရှိတယ်အထူးသဖြင့်8သိန်းခွဲဆိုတဲ့ဈေးမှာဒီ level performance ရနေတာ flagship killer လို့ကောင်းကောင်းခေါ်လို့ရစီတဲ့အချက်ဖြစ်နေတယ်ဆိုတော့ game ဆော့မဲ့သူတွေအတွက်ရွေးချယ်ခြင်းစရာပဲဆိုတော့ဒီ SoC အကြောင်းအသေးစိတ်ကို Dimensity 9000 SoC review မှာသက်သက်ဆက်ကြည့်ကြမယ်ဆိုတော့သူ့မှာသုံးထားတဲ့ RAM က 8GB ကနေပြီးတော့ 12GB အထိရွေးချယ်စရာရှိတယ် storage ကလည်း flagship phone တွေမှာသုံးထားတဲ့ဒီ UFS 3.1 storage ကို 128GB ကနေပြီးတော့ 512GB အထိရွေးလို့ရတယ်ဆိုတော့ဒီ Dimensity SoC တွေကရေရှည်မကောင်းဘူးလို့အရန်ပူတယ်လို့ aircon ကနေကထွက်ပြီးမှစမ်းမာလို့ဆိုတော့ comment တွေတွေ့နေရလို့နည်းနည်းရှင်းပြခြင်းတယ်လောလောဆယ် Dimensity SoC တွေအဓိကအားနည်းချက်တွေကဒီ game တွေမှာ developer တွေက Snapdragon SoC အတွက်ပို့ပြီးတော့ optimize ဖြစ်အောင်လုပ်ပေးထားတာတွေရှိတယ်ဘာလို့လဲဆိုတော့ Snapdragon user တွေကအနေနဲ့ပုံများနေလို့လူအများကိုပို့ပြီးတော့ဦးစားပေးတဲ့သဘောဆိုတော့ optimization အရာ Snapdragon SoC တွေက FPS အတက်ကြပိုငြိမ်တာတို့ graphics option တွေ frame rate option တွေပိုရတာတို့အဲ့ဒီအားသာချက်တွေတော့ရှိတယ်ဒါကိုလည်းကျွန်တော်တို့ review video တွေထဲမှာဒီ game တစ်ခုချင်းစီကနေရတဲ့ graphics option တွေနဲ့ frame rate တွေနဲ့တခြားစမ်းပြထားတယ်
ဆိုတော့စမ်းတဲ့အချိန်မှာလည်း aircon မဖွင့်ထားဘူးဒါပေမဲ့အရင်တစ်ပတ်လောက်တုန်းကရမ်းပူတဲ့အနေအထားနဲ့ကျွန်တော်တို့အခုစမ်းတဲ့အချိန်မှာမိုးစရွာတဲ့အချိန်တွေကတော့ room temperature ကတော့နည်းနည်းပါးပါးကွာကောင်းကွာလိမ့်မယ်ဆိုတော့ကိုက Dimensity SoC ပါတဲ့ဖုန်းဝယ်မှာဆိုလို့ရှိရင်ကိုဆော့တဲ့ game ကို developer ကဘယ်လောက်ထိ support ရအောင်လုပ်ထားလဲဆိုတော့အရင်ကြည့်တင်တယ် SoC performance ကမိုးပြန်နေအောင်ကောင်းလဲ game က support မပေးရင် FPS က60တို့30တို့မှာ lock ဖြစ်နေတာတို့ultra setting မရတာတို့အဲ့ဒါမျိုးဖြစ်နိုင်တယ်ပေါ့နော်ပြီးတော့နောက်ထပ်အထင်လွဲနေတဲ့နော်ရေရှည်မကောင်းဘူးဆိုတဲ့ဟာကိုဆက်ရှင်းရရင် SoC တွေကဖုန်းတစ်လုံးမှာ degrade ဖြစ်ဖို့မလွယ်ဆုံးနဲ့အကြာဆုံးအပိုင်းပဲ degrade ဖြစ်တယ်ဆိုတာ battery တို့ဘာတော့ပဲဖြစ်တာဗျာရေရှည်မှာသုံးရတာလေးလာတယ်တို့ထစ်လာတယ်တို့ဆိုတာတွေက software ကြောင့်ဖြစ်ဖို့ပုံများတယ် SoC ကြောင့်ဖြစ်ဖို့ရာခိုင်နှုန်းတော်တော်လေးနေတယ်ပြီးတော့တခြား UI optimization problem တွေတို့ cache တွေစုနေတာတွေတို့ kernel performance optimization မကောင်းတာတွေတို့အဲ့မျိုးတွေကြောင့်လည်းဖြစ်နိုင်တယ်ဆိုတော့ K50 Pro ကိုလက်တွေ့ game ဆော့ကြည့်တဲ့အချိန်မှာသူ့ရဲ့ performance ကတော်တော်လေးကိုအဆင်ပြေတယ်တော်တော်လေး fine တယ် mobile legend မှာတော့ ultra မရသေးဘူး high FPS high ထိပဲရတယ်ပေါ့နော်ဒါတော့ထုံးစံတိုင်းပဲ Dimensity SoC အသစ်မှုလို့ကိုဖြစ်နေတာဆိုတော့ camera ဘက်ကိုဆက်ရရင် Redmi K50 Pro ရဲ့ main camera 108 megapixel ဖြစ်သွားတယ် OIS လေးပါတယ်ကျန်တဲ့8 megapixel ultra wide နဲ့2 megapixel macro ကတော့ K50 နဲ့အတူတူပဲဆိုတော့ camera quality ကတော့အခုမြင်ရတဲ့အတိုင်းပဲ detail တွေတော်တော်ကောင်းကောင်းမြင်ရတယ်108 megapixel ချင်းတူပြီးတော့ OIS မပါခဲ့တဲ့ Redmi Note 11 Pro China နဲ့ရှင်တီးတီးတာတာကိုပိုကောင်းတယ်ဆိုတော့108 megapixel mode နဲ့ရိုက်လို့ရှိရင် detail တွေပိုတောင်းကျန်နေတယ် macro mode ထပ်ပို့ပြီးတော့အသေးစိတ်မြင်ရတယ်ဆိုတော့ကျွန်တော်သာဆိုရင်တော့ macro mode ကိုသုံးမနေတော့ဘူး108နဲ့ရိုက်ကို crop လိုက်အဲ့ပိုအဆင်ပြေတယ် ultra wide ကလည်းတိတ်ပြီးတော့အားကိုးခြင်းစရာမရှိဘူးနည်းနည်းလေးအလင်းအောင်အားနေတာနဲ့ noise ထတယ်ပြီးတော့ main camera လောက်လည်းအယောင်မမှန်ဘူးဆိုတော့တိတ်သုံးပြမယ်မထင်ဘူးလုံးလိုက်မှာလည်း OIS ပါတဲ့အတွက်မဆိုးဘူးဆိုတဲ့အနေထားမှာရတယ်ဒါပေမဲ့အရင်မှောင်နေဆိုရင်တော့အဆင်မပြေဘူးဘာပဲပြောနိုင်မုံနေရတဲ့အချိန်မှာတော့လက်ကိုအရင်မလှုပ်အောင် OIS ကိုအားကိုးလို့ရတာတော့အဆင်ပြေတယ်တေချာတာကဒီဖုန်းကဒီဈေးနဲ့မှာကင်မရာအကောင်းဆုံးဖုန်းမဟုတ်ဘူးကင်မရာကိုဦးစားပေးထားတဲ့ဖုန်းမဟုတ်ဘူး Apple Mirror တစ်လုံးအနေနဲ့ကတော့အထိုက်အသင့်ကောင်းတဲ့ပုံတွေကိုထုတ်ပေးနိုင်တယ် Flagship level သွားပြီးတော့မမျှော်လင့်နဲ့ပြီးတော့သူ့မှာပါတဲ့ macro တွေ ultra wide တွေအဲ့ဒါသုံးစားလို့မရဘူးultra wide တွေ telephoto တွေအဲ့ဒါတွေကိုကောင်းလာလို့ရှင်တယ်ဆိုလို့ရှင်တော့ flagship ဝယ်ဖို့ပဲအကြံပေးခြင်းတယ် battery ကကျတော့ K50 ထက် 900 mAh ပုံနေသွားပြီးတော့ 9000 mAh ပဲပါတယ်ဖုန်းဒီဇိုင်းအတူတူကိုဘာဖြစ်လို့900 short လိုက်တာလဲမပြောတတ်ဘူးခံမှန်းကြည့်ရတဲ့လောက်က108 megapixel module ကနည်းနည်းပို့ပြီးတော့ထူနည်းနည်းပို့ပြီးတော့နေရာယူလို့လည်းဖြစ်နိုင်တယ်ဘယ်လိုပဲပြောပါ9000 mAh ဆိုတာသေးအထဲမှာမပါဘူး battery ခံမယ်ထုံးစံတိုင်းမှာ screen on time က8နာရီနဲ့အထက်ရမယ် game ဆော့တယ်ပုံမှန်သုံးတယ်ဆိုလို့ရှိရင်တော့2ရက်ဝန်းကျင်လောက်ရတယ် game ဆော့တယ်ဆိုတော့ဒီနေ့1နာရီ2နာရီပေါ့နော်အဲ့ဒါတော့ပုံမရဘူးပေါ့အဲ့နောက်ထပ်ဒီဖုန်းမှာကျန်းတဲ့အချက်က fast charging 120W ဆိုတော့ 100% ကို16မိနစ်နဲ့ပြည့်မယ်16မိနစ်အပြင်2ရက်ဖုန်းသုံးတော်တော်ပိုင်းတယ်ဆိုတော့ဖုန်းအားအတွက်စိတ်ပူစရာမလိုတဲ့အနေအထားတစ်ခုမှရှိတယ်အော်ဟေ့ဘက်ထရီသေးသွားတာအဲ့ဒါကြောင့်လည်းပါတယ်ဆိုတော့ဒီ Redmi K50 Pro ကဘယ်လိုတွေတက်ဖြစ်မလဲ game မှာ FPS ကျတာဘာညာကို serious ဖြစ်ရတော့တဲ့အထိရမ်းမဆော့ဘူး 120W charging လည်းမလုပ်ဘူးကင်မရာကလည်းအတန်သင်းရှင်းရုပ်လောက်ပဲကောင်းပြီဆိုလို့ရှိရင်ကြတော့ Redmi K50 ကပိုအဆင်ပြေတယ်အဲ့လိုမဟုတ်ဘူး2သိန်းဝန်းကျင်လောက်ထိပိုသုံးမယ် flagship level performance လုပ်ခြင်းနဲ့ game ထုတ်ရင် FPS ပိုများခြင်းနဲ့ပိုငြိမ်ခြင်းနဲ့ကင်မရာကလည်း flagship တွေလောက်မဟုတ်ရင်တော့မှ mirror တွေထပ်တော့နည်းနည်းလေးကောင်းတာကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီဖုန်းကရွေးချယ်ခြင်းစရာပဲပြောရရင် Snapdragon သုံးထားတဲ့ flagship မဟုတ်တဲ့ဖုန်းတွေထဲမှာဒီဖုန်းရဲ့ performance ကတော်တော်လေးကျန်းတယ်ဒါပေမဲ့မေးခွန်းထုတ်စရာရှိတာအဲ့ဒီကျန်းတယ်ဆိုတဲ့ performance ကိုဘယ်နေရာမှာတော့သုံးမလဲသုံးစရာနေရာရှိတယ်ဆိုလို့ရှိရင်ဒီဖုန်းကခင်ဗျားအတွက်လုံးဝမိုက်တယ်သုံးစရာနေရာမရှိဘူးဆိုလို့ရှိရင်ကြတော့ဒီဖုန်းကပုံမှန်ပဲဆိုတော့ခင်ဗျားကဘယ်လိုလူလဲဘယ် app တွေသုံးလဲဘယ် game တွေဆော့လဲအဲ့ဒါပေါ်မှာအများကြီးမူတည်တယ်ဆိုတော့ခင်ဗျားတို့အတွက် K50 Pro ကဘယ်လိုနေလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုံလို့ရပါတယ် okay နောက်နေ့မှတွေ့တော့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်ကန်လိုချင်တယ်ဆိုလို့ရှိရင်Kyaw Mobile မော်လမြိုင်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းKyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်